ပေါက်လေးတွေဖောက်ထားတဲ့ခရမ်းသီးကိုပေပါတာဝါလေးနဲ့ထုတ်ပြီးတော့မှမိုက်ခရိုဝေ့ထဲထည့်ပြီးတော့မှ3မိနစ်ခန့်စတင်ပြီးအပူပေးပါမယ်ရှင်ပြီးရင်တော့နောက်တစ်ဖက်ကိုလှမ်းပြီးတော့မှထပ်မံပြီး3မိနစ်အပူပေးပါမယ်ခရမ်းသီးလေးပျော့ဤသွားစေဖို့ကျမအနေနဲ့မိုက်ခရိုဝေ့ဝက်1000အားထဲကိုစုစုပေါင်း6မိနစ်ထည့်ရတာဖြစ်ပေမဲ့ခရမ်းသီးရဲ့အရွယ်အစားမိုက်ခရိုဝေ့အမျိုးအစားပေါ်မူတည်ပြီးတော့မှအချိန်အတိုးလျှော့အနည်းငယ်ရှိနိုင်ပါတယ်လက်နဲ့ကင်နိုင်တဲ့ခန့်နွေးနွေးအနေထားဖြစ်ပြီဆိုရင်ဒီလိုချစ်ခွာထုတ်ယူမယ်ပြီးရင်တော့အမြင်လေးတွေဖြစ်အောင်လို့ဖဲ့ရွက်စိတ်ဆွပေးထားပါမယ်ရှင်မီးပူချိန်များများနဲ့အပူပေးထားတဲ့စီလေးပူပြီးဆိုရင်ကြက်သွန်ဖြူထက်ငရုတ်ဒီဇိန်းထက်စက္ကန့်20လောက်မှီကြော်ပြီးပြီဆိုရင်ဝက်ကြိတ်တောင်ပဲငပီပဲငန့်ပြရင်နဲ့တကြားတို့ထည့်ပြီးတော့မှလိုတလိုဖိချိန်မှီကြော်ပြီးပါမယ်ရှင်အသားတွေကြက်ပြီးတော့မှအရည်တွေ6ပြီးစီပြန်လာပြီဆိုရင်ခရမ်းသီးထည့်ပြီးလိုတလုံးမွေကြော်ပေးမယ်10မိနစ်လောက်ကြော်ပြီးပြီဆိုရင်ပင်စိမ်းရွက်တွေဖြန့်ထည့်ရွက်လေးတွေနှံ့သွားအောင်မိနစ်ဝက်ခန့်လက်မွေကြော်ပြီးပြီဆိုရင်တော့ခရမ်းသီးနဲ့ဝက်သားပင်စိမ်းရွက်ကြော်လေးသုံးဆောင်ဖို့အသင့်ဖြစ်ပါပြီရှင်။